ထိုင်းနိုင်ငံချင်းမိုင်မြို့စံပေါပေါင်းဆန်ဆိုင်မှာရှိတဲ့ဝမ်ပေါင်းခရစ်စတန်ချာ WCC အတင်းတော်မှာပြည်တွင်းပြည်ပါကစေကူသူတွေနဲ့လေပတ်သူတွေလာရောက်သိခိုးနိုင်ဖို့25နှစ်ပြည့်ဂျူဘလီအချိန်မှတ်သုံးသက်ဆောင်အဆောက်အဦဖွင့်ပွဲကိုဒီကနေ့နိုဝင်ဘာလ24ရက်နေ့မှာပြုလုပ်ခဲ့ပါတယ်။ဒီသုံးသက်ဆောင်မှာစာတင်ဆောင်တဲ့အထူးသဖြင့်ဘာသာရေးဆိုင်ရာတင်ကြားရေးပိုင်းတွေမှာအသုံးပြုပြီးချင်းမိုင်ဝလာလေတဲ့သူနဲ့ဈေးလာကူကြတဲ့ပြည်တွင်းပြည်ပါကသူတွေကိုကောင်းမွန်စွာနေရာထိုင်ခင်းပေးနိုင်ဖို့အတွက်ဆောက်လုပ်ရတာဖြစ်တယ်လို့ဂျူဘလီပွဲပြည့်မြောက်ရေးကော်မတီဥက္ကဋ္ဌဆရာပေါလာတွဲကပြောပါတယ်။ဒီသုံးသက်ဆောင်ကဘုရားသခင်ရဲ့ယေရှုတော်အဖြစ်ကျွန်တော်ကရရှိတာဖြစ်တယ်။ဆိုတော့ဒီသုံးသက်ဆောင်ကကျွန်တော်တို့အသင်းတူအသင်းသားအတူတည်းပဲမဟုတ်ဘူး။ဒီပြည်တွင်းပြည်ပမှာရှိတဲ့ကျွန်တော်ယုံကြည်သူမိသားစုတွေကျွန်တော်ညီကောင်မောင်နှမတွေဆွေမျိုးမိသားစုအားလုံးလာရောက်တဲခိုပြီးတော့ဒီအထူးသဖြင့်တော့ဘုရားသခင်ရဲ့ဘုန်းတော်ကိုကျွန်တော်ပုံမထင်ရှားအောင်ဒီသုံးသက်ဆောင်အဖြစ်ပေါ့နော်ပုံမထင်ရှားအောင်ကျွန်တော်တို့ကဒီအယူရပြီးတော့ဒီကျွန်တော်တို့လှုပ်ဆောင်တာဖြစ်တယ်ဆိုတဲ့အကြောင်းကိုအားလုံးကိုလည်းဒီမှာလာရောက်ကြဖို့ဒီချင်းမိုင်မှာကချင်အတင်းတော်မှာလာရောက်ကြဖို့အားလုံးကိုဖိတ်ခေါ်ပါတယ်ဆိုတဲ့အကြောင်းကိုပြောကြားလိုပါတယ်အရင်နှစ်တွေကပြည်တွင်းပြည်ပကနေအတင်းတော်မှာလာရောက်တဲ့သူတွေကိုအကြောင်းရင်းအမျိုးမျိုးကြောင့်တေးကိုဆရာနေရာကောင်းကောင်းမပေးနိုင်ခဲ့ကြတဲ့အတွက်ဒီသုံးသက်ဆောင်ကိုဆောက်လုပ်ဖို့စီကူရရှိပြီးအကောင့်တွေပေါ်ခဲ့တာဖြစ်ကြောင်းလည်းဆက်လက်ပြောပါတယ်ဒီသုံးသက်ဆောင်ကို WCC အတင်းသူအတင်းသားတွေတမကကဘာတဝန်းလုံးမှာရှိတဲ့ခရီးယာမိသားစုဝင်အတင်းသူအတင်းသားတွေစုပေါင်းထည့်ဝင်တဲ့အလူငွေတွေနဲ့ဆက်လုပ်ချတာဖြစ်တယ်လို့လည်းသိရပါဗျ။သုံးသက်ဆောင်မှာဟောခန်းအတင်းတော်ယုံခန်းအိတ်ခန်းတွေရေချိုးခန်းနဲ့အင်တာတွေပါရှိပြီးတော့အိတ်ခန်းတွေမှာတော့လူအယောက်80ကနေတရားဝင်ကျင်အထိအိတ်လို့ရအောင်ဖွဲ့စည်းတည်ဆောက်ထားတယ်လို့သိရပါဗျ။လာရောက်တဲ့ခွန်မဲသူတွေအနေနဲ့ WCC အတင်းတော်ကိုတရားဝင်ကြိုတင်အကြောင်းကြားထားပြီးမှလာရောက်တဲ့ခွန်ကြဖို့ကိုလည်းမေတ္တာရက်ခံကြောင်းဆရာပေါလာတွဲကပြောပါဗျ။ဒီနေရာကအလုံးအတွက်ဖြစ်တယ်အားလုံးလာတေးနိုင်တယ်ဒါပေမဲ့ဘလို့တေးပုံတေးကြီးပေါ့နော်ဘလို့ပါဝင်ကြရမလဲဆိုတာကျတော့ကျွန်တော်တို့ program ကအသေးစိတ်မလုပ်ရသေးဘူးဆိုတော့နောက်အခါမှာကျွန်တော်တို့ဒီအစီအစဉ်တရားဆွေးပြီးတော့လည်းကျွန်တော်တို့ပြန်မှပေါ့ကြော်ညာတဲ့ကန္တာတွေလည်းရှိမယ်ပေါ့နော်ဒီအဆောက်အုံကိုဘလို့အတုံးချမလဲဆိုတဲ့အရာကိုကျွန်တော်တို့ကပြန်လည်ပြီးတော့ကြော်ညာတော့မယ်ပေါ့ထိုင်းနိုင်ငံချင်းမိုင်မျိုးကိုရောက်ရှိလာကြတဲ့ကချင်လူမျိုးခရီးယန်ဘာသာဝင်တွေဟာအတင်းတော်ဝင်မရရှိခင်အချိန်ကဘာသာဝင်အချင်းချင်းနေတွေမှာပဲပြုပြခဲ့ကြရတာဖြစ်တယ်လို့သိရပါတယ်။အဲဒီနောက်1998ခုနှစ်မှာဒီအတင်းတော်ဝင်နေရာကိုရရှိခဲ့ကြရတာဖြစ်ပြီးအတင်းတော်အသီးသီးအကချင်းလူမျိုးစုခရီးယန်ဘာသာဝင်တွေအားလုံးစူပောင်းဝပြုတ်နိုင်ဖို့ကိုရည်ရွယ်ပြီးတော့ဝမ်ပောင်းခရစ်စတန်ချာ WCC လို့အမည်ပေးပြီးဝပြုတ်ခဲ့ကြတာမနေ့ပြန်နိုဝင်ဘာလ25ရက်နေ့မှာ25နှစ်ပြည့်မှာဖြစ်တယ်လို့သိရပါတယ်။အတင်းတော်တည်ထောင်တာ25နှစ်ပြည့်ငွေစင်ဂျူဘလီအထိမ်းအမှတ်နေ့မှာအမတ်တရားဖြစ်စေဖို့အတွက်ရည်ရွယ်ပြီးဒီသုံးသက်ဆောင်ကိုအမိဆောက်လုပ်ခဲ့ကြတာဖြစ်တယ်လို့သိရပါဗျ။